အိမ်ခြေ 100 စာအတွက် လာလုပ်ပေးတာပေါ့နော်။ ကျွန်တော်တို့ ဆန်ပါတယ်၊ ကြက်သွန်ပါတယ်၊ နောက် ကျွန်တော်တို့ အဆီပါတယ်၊ ချိုမှုန့်ပါတယ်၊ ကျွန်တော် ငါးပေါ့နော်၊ ကျွန်တော် ငကြင်းပေါ့နော်။ ဟုတ်၊ အိမ်ခြေ 100 စာဆိုရင်တော့ ကျွန်တော်တို့က 10 သိန်းလောက်သွားတာပေါ့။ ဟုတ်၊ ပြည့်စုံသေးတဲ့လူက မပြည့်စုံတဲ့လူကို ကူတဲ့နည်းတော့ ကျွန်တော်တို့ သွားရမှာပဲ။ ဒီကပ်ဘေးကြီးက ဘယ်လောက်ကြာမယ်မှန်း မသိဘူးပေါ့နော်။ ဝင်ကြပါမယ် ဝင်ကြပါမယ်လို့။ ကိုင်ပါမလား။ ဟော ကိုင်ပါမယ်။ ဟုတ်၊ ဟိုကြားတော့။ ဟုတ်၊ ဒါကတော့ ကျွန်တော်တို့ ပန်းလှိုင် ဒီကောက်ကွင်းအကျော်က ဘာအိမ်ယာခေါ်လဲ။ ညောင်ရွာနော်၊ ညောင်ရွာမှာ ကျွန်တော်တို့ လာပြီးတော့ အိမ်ခြေ 100 စာအတွက် လာလုပ်ပေးတာပေါ့နော်။ ရှိတာတော့ ဒီနောက်တစ်ဝိုက်မှာ အိမ်ခြေ 300 လောက်ရှိတယ်။ ဒါပေမဲ့ တစ်ရက်တည်း ကျွန်တော် အိမ်ခြေ 300 ကျတော့လည်း ကျွန်တော် မနိုင်ဘူးပေါ့နော်၊ လုပ်ရတာ မနိုင်တော့ ကျွန်တော် 100 စာပေါ့။ ဟုတ်၊ ကျွန်တော်တို့ ဆန်ပါတယ်၊ ကြက်သွန်ပါတယ်၊ နောက် ကျွန်တော်တို့ အဆီပါတယ်၊ ချိုမှုန့်ပါတယ်၊ ကျွန်တော် ငါးပေါ့နော်၊ ကျွန်တော် ငကြင်းပေါ့နော်။ ဟုတ်၊ ဟိုဘက်သွားလိုက်၊ ဟိုဘက်သွားလိုက်၊ ဟိုဘက်ထိပ်က စပေးမယ်တော့၊ ဟိုဘက်ထိပ်ကသွားလိုက်။ အေး ဟုတ်တယ်၊ ဒါလေးတက်နော်။ ခဏလေး ဟိုခဏသွားမယ်နော်။ ကျွန်တော်တို့ ဆန် ဆီ ဆား ငရုတ် ကြက်သွန်ဆိုတာမျိုး အရင်တော့က လုပ်ပေးခဲ့တယ်။ အခုခါမှာတော့ ကျွန်တော်တို့က ဟင်းချက်စရာလေးပါ ထည့်ပေးတယ်ပေါ့နော်။ ပထမ ပုစွန်၊ နောက်တစ်ခါ ကျွန်တော် ကြက်သား၊ နောက် ဝက်သား၊ ကျွန်တော် ငါးပေါ့နော်၊ တစ်ခုတစ်ခု ကျွန်တော် အဲ့လိုလေးထည့်ပြီးတော့ ကျန်တဲ့ ဆန် ဆီ ဆားကြီးပဲ ပေးလိုက်ရင် သူတို့ မဝယ်ဖြစ်မှာစိုးလို့ပေါ့နော်၊ ကျွန်တော်တို့ ဒါလေးပါ ထည့်ပေးတယ်။ အိမ်ခြေ 100 စာဆိုရင်တော့ ကျွန်တော်တို့က 10 သိန်းလောက်သွားတာပေါ့။ ဟုတ်၊ ပိုက်ဆံလေးက 10000 လောက်သွားတာပေါ့။ တစ်လမှာ ဘယ်နှစ်ကြိမ်လောက် လှူပေးလိုက်ပြီလဲ။ ကျွန်တော်တို့ ငါးကြိမ်လောက်တော့ အနည်းဆုံး ထွက်ဖြစ်တယ်ပေါ့။ ပိုတဲ့လလည်း ပိုတယ်ပေါ့။ အခုဆိုလည်း ကျွန်တော်တို့ အခြားနေရာတွေပေါ့၊ ခရီးသွားလုပ်ငန်းတွေနဲ့ ဒုက္ခရောက်နေတဲ့နေရာတွေရှိတယ်။ ခရီးသွားလုပ်ငန်းတွေ နည်းသွားလို့ အဲ့နေရာတွေ ကျွန်တော် သွားဖို့ စီစဉ်နေတယ်ခင်ဗျ။ ဒီဟုတ်လား၊ ဒီဟုတ်လား။ ကိုင်ပါမလား။ ဟုတ်ကဲ့ပါ၊ ဟုတ်။ အများကြီးတော့ မဟုတ်ပါဘူး၊ ကျွန်တော်လည်း နိုင်သလောက်ပါ။ နောက် အခြားအဖွဲ့တွေလည်း အဲ့လိုပဲ နိုင်သလောက် လုပ်နေကြတဲ့အဖွဲ့တွေလည်း အများကြီး တွေ့ရတယ်ပေါ့နော်။ ဒီအချိန်မှာတော့ အကြောင်းကြောင်းကြောင်းတွေကြောင့် ကျွန်တော်တို့ ကူရမယ့် အခြေအနေပေါ့နော်။ ကပ်ရောဂါပြီးတော့ အခြားကိစ္စတွေရောဆိုတော့ နိုင်သလောက် ကူတာပါ။ ဒီမှာ ငါးထည့်ပဲနော်။ ကောင်းပါလေ။ ပြည့်စုံသေးတဲ့သူက မပြည့်စုံတဲ့လူကို ကူတဲ့နည်းတော့ ကျွန်တော်တို့ သွားရမှာပဲ။ ဒီကပ်ဘေးကြီးက ဘယ်လောက်ကြာမယ်မှန်း မသိဘူးပေါ့နော်။ ဆိုတော့ အဲ့လို ကပ်ဘေးလိုပဲ အခြားကိစ္စတွေလည်း ရှိနေတော့ ကိုယ့်ပတ်ဝန်းကျင် ကိုယ့်နီးစပ်ရာပေါ့နော်၊ ကိုယ်နဲ့ထိစပ်နေတဲ့နေရာတွေကို အတတ်နိုင်ဆုံး ကူညီပေးဖို့ပေါ့။ တစ်အိမ်တတ်နိုင်တစ်အိမ်၊ နှစ်အိမ်တတ်နိုင်နှစ်အိမ်ပေါ့နော်။ အဲ့လိုလေး ကူပေးသွားမယ်ဆိုရင် ကျွန်တော်တို့ ရေရှည်သွားရမယ့် ဒီခရီးလမ်းကြီးက တချို့လူတွေ ကျန်ခဲ့မှာစိုးတယ်ပေါ့နော်။ အဲ့တော့ အားလုံးမကျန်ခဲ့အောင် ကျွန်တော်တို့ ဟလာ အလုပ်အကိုင်အခွင့်အလမ်းတွေ ရှားပါးနေတဲ့အချိန်မှာ ကူနိုင်သေးတဲ့လူက ကူပေးမယ်ဆိုရင်တော့ ဒီခရီးရှည်ကြီးကို အတူတူတွဲလျှောက်လို့ရတာပေါ့နော်။ မဟုတ်ရင်တော့ အခြားသူတွေမှာ အခက်အခဲပေါင်းများစွာနဲ့ ကျန်ခဲ့မှာစိုးရင်ပေါ့နော်။ ဟုတ်။ ဟုတ်လား။ အေး ဒီမှာ တပည့်တော်ရော တာ့တာပြလား တာ့တာ တာ့တာ ဟုတ်ပြီ တာ့တာပြ ဟုတ်ကဲ့ပါ ဟုတ်ကဲ့ပါ။